မင်္ဂလာပါခင်ဗျာ KKT Electronic Channel နဲ့ပြီးတော့ပြန်လည်ကြိုဆိုပါရစေဒီဗီဒီယိုမှာတော့ဒီ MPPT function ပါတယ်လို့ကြေညာထားတဲ့ဒီ ZK SJ4 buck boost converter လေးပေါ့နော်ဒီကောင်လေးကိုအသုံးပြုပြီးတော့မှကျွန်တော်တို့ battery တွေကိုအားသွင်းကြည့်မယ်ပေါ့နော် battery တွေကိုအားသွင်းကြည့်မယ်အဲ့တော့သူပြောထားတဲ့အတိုင်းပဲ MPPT function ရမရပါเนาะ MPPT function ရမရကိုကျွန်တော်တို့တစ်ချက်ကြည့်မယ်နောက်ပြီးတော့သူဒီမှာကျတော့လေ constant current နဲ့ constant voltage ကိုချိန်ကြီးလို့ရတယ်နောက်ပြီးတော့ဒီမှာသူက LED မီးလေးတွေလည်းသူကဒီမှာ၃လုံးပေါ့နော်ပါတယ်နောက်ပြီးတော့ဒီမှာ heat sink ပါမယ်ပေါ့နော်ဒါတော့ကျွန်တော်က heat sink ကိုတစ်ခါတည်းတတ်ထားတာအဲ့တော့သူကအဝင်ကတော့5 volt အနည်းဆုံးပေါ့နော်5 volt ကနေ30 volt အတွင်းအဝင်လို့ရပြီးတော့အထွက်ကတော့ 0.5 volt ကနေပြီးတော့မှ30 volt အထိကျွန်တော်တို့အထွက်ကိုထွက်ပေးတယ်လို့ပြောပါတယ်အဲ့တော့သူ့ကိုတစ်ချက်လောက်ကျွန်တော်တို့ဒီအသွင်းတဲ့ charger အနေနဲ့ပေါ့နော်ဒါမှမဟုတ်လေဒီ controller အနေနဲ့ကျွန်တော်တို့အသုံးပြုကြည့်မယ်ပေါ့နော်အဲ့တော့ MPPT function ပါတယ်လို့ပြောတဲ့အတွက်သူကသူ့ရဲ့ item description ကိုကြည့်တဲ့အခါမှာတော့သူကဒီ overload တွေကိုလည်းဖြတ်ပေးတယ်လို့ပြောတယ်နောက်ပြီးတော့ဒီ short circuit ကိုလည်းသူ protection လုပ်ထားတယ်ပေါ့နော်နောက်ပြီးတော့ MPPT function ပါတဲ့အတွက်သူကbattery တွေကိုလည်းပဲသူကဒီပုံမှန်ပေါ့နော်ဒီအဝင် MPPT function ဆိုတော့ဒီမှာနည်းနည်းရှင်းပြရမယ်ဆိုရင် MPPT function ပါတယ်ဆိုတဲ့အဓိပ္ပာယ်ကသူကဒီကိုအားသွင်းလိုက်တဲ့ adapter ပေါ့နော် adapter ဒီကောင်နဲ့ချိတ်ဆက်လိုက်တဲ့ adapter ဒါမှမဟုတ်ရင်လဲ solar အဲ့ဒီဟာတွေရဲ့အားအပြည့်ကိုပြန်သုံးလို့ရတယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်မြင်သာအောင်ပြောပြရရင်တော့ဗျာဒီဥပမာကွာကိုက solar watt 100ပေါ့နော် solar watt 100အဲ့ဒီ solar watt 100မှာကိုက MPPT controller ကိုတတ်ထားတယ်ဆိုတော့အဲ့လိုတတ်ထားတယ်ဆိုရင်အဲ့ဒီ100 watt အပြည့်ကိုသူက battery ကိုရောက်မှာဖြစ်ပါတယ်ပေါ့နော်100 watt အပြည့်နီးပါးနဲ့သူက MPPT controller နေပြီးတော့ battery ကိုအားသွင်းပေးနိုင်မှာပေါ့နော်အဲ့တော့ PWM နဲ့ကတော့ကွာတယ်ပေါ့နော် PWM ကကျတော့သူကဒီ100 watt နဲ့ချိတ်ဆက်မယ်ဆိုရင်solar ကနေချိတ်ဆက်လိုက်တဲ့ဒီ100 watt အပြည့်က battery ကိုမရောက်ပါဘူး80 watt လောက်ပဲသူက battery စီကိုရောက်မယ်ကျန်တဲ့30 watt လောက်ကတော့ဒါ controller ရဲ့စားသုံးမှုပေါ့နော် consumption အနေနဲ့သူက PWM controller တွေကတော့သွားမှာပေါ့နော်အဲ့တော့သူကဒီမှာ MPPT controller စနစ် MPPT function ပါတယ်လို့ပြောတယ်ပေါ့နော်အဲ့တော့ဒီကတ်လေးကိုကျွန်တော်တို့ wire connection လုပ်ပြီးတော့စမ်းကြည့်ရအောင်နော်အဲ့တော့ဒီမှာတစ်ခုကသူ့ရဲ့ maximum ထုတ်ပေးနိုင်တဲ့အမြင့်ဆုံးထုတ်ပေးနိုင်တဲ့ current ဒီ3 ampere ပေါ့နော်3 ampere ဆိုရင်တော့ဒါအချိန်ကြာရဲ့အလုံးလုံးနိုင်တယ်လို့ပြောတယ်တကယ်လို့ကိုဒီမှာပန်ကာတွေပါညာတက်ပြီးတော့မှာပေါ့နော်အဲ့ဒီလိုသုံးမယ်ဆိုရင်တော့4 ampere အထိထုတ်ပေးနိုင်တယ်လို့တော့ပြောတယ်ပေါ့နော်အဲ့တော့တစ်ချက်လောက်သူ့ကို wire connection တွေလုပ်ပြီးတော့စမ်းကြည့်အောင်နော်အဲ့တော့ဒီမှာ wire connection တော့တက်ပြီးသွားပြီပေါ့နော်အဲ့တော့ဒီဘက်ကမီတာကကြတော့ဒါအဝင်ပို့နဲ့ ampere ကိုပေါ်ပြပေးမယ်ဒီဘက်ကကောင်ကျတော့ထွက်ပို့နဲ့ ampere ကိုပေါ်ပြပေးမယ်ပေါ့နော်အဲ့တော့သူ့ကိုကျွန်တော်ကဒီမှာ charging အနေနဲ့ပဲအဓိကစမ်းသွားမယ်ပေါ့နော် charging အနေနဲ့ပဲအဓိကစမ်းသွားမှာဖြစ်တဲ့အတွက်ကြောင့်charging 3မျိုးပုံစံမျိုးနဲ့စမ်းပြမယ်ပေါ့နော်အဲ့တော့ပထမဆုံးကကျွန်တော်တို့အဝင်ကို9 volt ထားမယ်9 volt adapter နဲ့သူအားဝင်မယ်ပေါ့နော်9 volt ထားပြီးတော့မှအထွက်ကကျွန်တော်တို့ဒီ 12.6 volt နဲ့ကျွန်တော်တို့ဒီ lithium battery တွေကိုအားသွင်းနိုင်မသွင်းနိုင်ပေါ့နော်အဲ့ဒါစမ်းမယ်နောက်ပြီးတော့အဝင်ကို12 volt ထားမယ်နောက်ပြီးတော့အဝင်ကို16 volt လောက်ထိပေါ့နော်ဒီ solar ကနေအဝင်နေပေါ့ solar အဝင်က16 volt ရှိတဲ့အတွက်အဝင်ကို16 volt 16 volt လောက်ဒါမှမဟုတ်ရင်လည်းဒီlaptop charger အဟောင်းတွေရဲ့နေပြီပေါ့နော်ဒီ laptop charger အဟောင်းတွေကိုကျွန်တော်တို့ဒီမှာ input ထားပြီးတော့မှဒီ battery တွေကိုအသွင်းလို့ရမရဘူးเนาะဒီကတ်လေးကိုကြားခံပြီးတော့အဲ့ဒီအတွက် battery အဲ့ဒီ laptop charger တွေရဲ့အထွက်ကသူ16 volt လောက်ထိရှိတဲ့အတွက်သူ့ကို16 volt အဝင်ထားပြီးတော့မှအထွက်မှာကျွန်တော်တို့အားဘယ်လိုပြန်သွင်းပေးလဲဆိုတဲ့ဟာတွေတစ်ချက်လောက်ကျွန်တော်တို့လေ့လာကြည့်မယ်ပေါ့နော်အဲ့တော့သူ့ကို power supply ကြည့်ကြည့်မယ်ဟုတ်ပြီချိန်လိုက်ပြီချိန်တဲ့အခါမှာ input ကဒီမှာ 8.2 volt ရှိပြီးတော့အထွက်က 9.5 volt ရောက်နေပြီเนาะအဲ့တော့နည်းနည်းလေးကျွန်တော်ချိန်ကြည့်မယ်အဲ့တော့အဝင်ဘုတ်ကိုမချိန်ခင်ကျွန်တော်တို့အထွက်ဘုတ်ကိုညင်အောင်ပေါ့နော်ကျွန်တော်တို့ဘိုးအားကို constant အသေးထားပြီးတော့မှကျွန်တော်တို့ချိန်ကြည့်မယ်ပေါ့နော်ဘိုးအားကိုရင်ချိန်မှာဖြစ်တဲ့အတွက်ဒီဘက်က CV ဟာလေးကိုတို့နာရီလက်တန်လဲတဲ့အတိုင်းလဲလိုက်မယ်ဆိုရင်သူ့ရဲ့ဘိုးအားဒီတက်လာနိုင်မယ်ပေါ့နော်အဲ့မှာတက်လာပြီအဲ့တော့သူ့ကိုlithium 3s ဖြစ်တဲ့အတွက် 12.6 volt ထားမယ်ပေါ့နော်12.6 volt ထားလိုက်မယ်
ဟုတ်ပြီအဲ့တော့ဒီနေရာမှာဥပမာဒီနေရာမှာဒီ acid battery O အသေးလေးတွေပေါ့နော်ဒီဟိုလိုကြီး50 O ကြီးတွေတို့အဲ့ဒါမျိုးတွေမိုးပဲနဲ့ဒီ20 O တွေလောက်ကိုတော့ဒီကောင်ကအားသွင်းပေးနိုင်တဲ့အခြေအနေရှိတယ်ပေါ့နော်ဒါပေမဲ့ cycle battery လေးတွေလို့အဲ့ဒါလေးတွေကိုကျွန်တော်တို့ controller နေပြီးတော့အားသွင်းမယ်ဆိုရင်ဒီကောင်ကိုsorry solar နေအားသွင်းမယ်ဆိုရင်ဒီကောင်ကိုကြားခံဖြစ်နေအဲ့ဒါပိုအားကိုကြတော့ကျွန်တော်တို့ကဒီတို့ကြတော့ acid battery ကြတော့သူက 12.8 12.9 ထိလောက်ပေါ့နော်73အဲ့လောက်ထိကိုချိန်ပေးရမယ်ပေါ့နော်ဟုတ်ပြီဒီမှာဘိုအားကိုတော့ကျွန်တော်ချိန်ပြီးသွားပြီဘိုအားကိုချိန်ပြီးသွားပြီဆိုရင်သူ့ရဲ့ current ကိုချိန်မယ် current ကိုတော့ဒီအမြင့်ဆုံးပေါ့နော်သူထုတ်ပေးနိုင်တာက 3A 3 ampere ထိပေါ့နော်ထုတ်ပေးနိုင်တယ်အများဆုံး4 ampere ပေါ့နော်အဲ့တော့ကိုက3 ampere လောက်ထိချိန်ထားလိုက်မယ်ပေါ့နော်သူ့ရဲ့ current ထုတ်ပေးနိုင်တဲ့ current ကို3 ampere လောက်ထိချိန်ထားမယ်ဒါမှမဟုတ်ရင်လည်းအမြင့်ဆုံးပေါ့နော်ဒီဟာကိုဒီဘက်ကဒီ current ချိန်တဲ့ဟာလေးကိုကျွန်တော်တို့အဆုံးထိလှည့်ပေးထားလိုက်မယ်ပေါ့နော်အဲ့ဒါလို့ current ကိုချိန်ဖို့ရန်အတွက်ဒီကျွန်တော်တို့က load တစ်ခုခုနဲ့ချိန်ဆက်ရမှာဖြစ်တယ်အဲ့တော့ load နဲ့ချိန်ဆက်လိုက်ပါနော်အဲ့တော့ load တစ်ခုခုနဲ့ကျွန်တော်ချိန်ဆက်လိုက်ပါမယ်အဲ့ဒီမှာ load နဲ့ချိန်လိုက်မယ်ဟုတ်ပြီချိန်ကြည့်လိုက်မယ်load ချိန်လိုက်တဲ့အခါမှာဒီမှာ ampere ချိန်လို့ရပြီပေါ့နော် ampere တက်လာပြီဟုတ်ပြီအဲ့တော့ ampere ကိုအမြင့်ဆုံးဒီမှာ 2.24 ampere ရှိတယ်အဲ့တော့ ampere ကိုကျွန်တော်တို့အမြင့်ဆုံးသူပေးနိုင်တဲ့ဟာထိ limit ထားလိုက်မယ်ပေါ့နော် ampere ကိုကျွန်တော်တစ်ချက်ချိန်မယ်အဲ့တော့ ampere မြင့်မှာဖြစ်တဲ့အတွက်နာရီလက်တန်လဲတဲ့အတိုင်းလဲမယ်လဲမယ် ampere တဖြည်းဖြည်းနဲ့တက်လာပြီပေါ့နော်အဲ့မှာတက်လာပြီအဲ့တော့သူ့ကို3 ampere လောက်ထိ constant ထားလိုက်မယ်ပေါ့နော် constant ထားလိုက်မယ်3 ampere လောက်ထိထားလိုက်မယ်အဲ့လောက်ထိပဲဗောနော်ဒီ 2.83 လောက်ထိပဲဒီကျွန်တော်ရဲ့လုတ်ဆွဲထားတဲ့ဟာမြင်လို့ရတယ်ဗောနော်ဒီမှာတော့ဒီသူ့ရဲ့ဒီ potential meter လေးဗောနော်ဒီဒါလေးကတော့ဒါအဆုံးထိလှည့်ထားတယ်ဗောနော်အဆုံးထိလှည့်ပြီးသွားပြီအဆုံးထိရောက်ပြီဆိုရင်သူကဒီမှာတက်ခနဲ့သူအတန်လေးမြည်ရဗောနော်အဲ့ဆိုရင်ဒါ ampere ကိုကျွန်တော်တို့ဂိတ်ဆုံးမှာထားလိုက်တာဗောနော်အဲ့တော့ဒီမှာလဲ 2.79 2.8 လောက်ထိတက်တယ်ဗောနော်အဲ့တော့ဒီလုတ်ဆွဲတာကနည်းနည်းလုတ်က ampere ဆွဲတာနည်းနည်းနည်းလို့ဗောနော်နည်းနည်းများရင်တော့သူကampere ကဒါအဆုံးထိတင်လို့ရရင်ဗောနော်အဲ့တော့တော်ပြီဒီနေရာမှာတော့လောက်ပါပဲဗောနော်အဲ့တော့ ampere ကိုထပ်မချိန်တော့ဘူးဒီကောင်ကိုတော့ဒါအဆုံးထိလှည့်ပေးလိုက်ပြီလှည့်ပေးလိုက်ပြီးတော့မှကဲကျွန်တော်တို့ battery ကိုစမ်းပြီးတော့မှအားသွင်းကြည့်မယ်ဗောနော်အဲ့တော့ 12.6 volt ကတော့ဒါလုံးဝပုံသေး ampere ကလည်းဒါ3 ampere ဗောနော်ပုံသေးဟုတ်ပြီအဲ့တော့အဝင်ဖို့ကိုကျွန်တော်တို့9 volt ထားကြည့်ပြီ9 volt adapter နဲ့ချိတ်ကြည့်ပဲဆိုတဲ့သဘောဗောနော်အဲ့ဒီကတ်ကို9 volt adapter နဲ့ချိတ်တယ်ဆိုတဲ့သဘောဗောအဲ့တော့ကိုကဒီမှာ9 volt ထားလိုက်မယ်ဟုတ်ပြီ9 volt ထားလိုက်ပြီ9 volt ထားလိုက်တဲ့အချိန်မှာဒီကောင်ကကြာသွားတယ် sorry ဒီကောင်လေးကခဏလေးပါအဲ့တော့ဟုတ်ပြီအဲ့တော့ဒီမှာ 12.6 volt ပြန်ပြပြီဗောနော်ခုနကဒီက short လိုက်တဲ့ခါကျတော့ဒီကောင်ကအားကျသွားလို့ဗောနော်ဒီအထွက်ကဟုတ်ပြီအဲ့တော့သူ့ကိုအဝင်9 volt ပေးပြီးတော့မှအထွက်ကတော့ဒီမှာ 12.6 ပေးထားတယ်အဲ့ဒီခါမှာရောဘက်ထရီအားသွင်းရင်ရောဘယ်လိုအခြေအနေရှိမလဲဗောနော်အဲ့တော့ဒီမှာဒီဘက်ထရီကိုအားသွင်းကြည့်မယ်ဗောနော်ဒီကောင်က3S 3B ဗောနော်အဲ့တော့2500 mAh ဘက်ထရီ3လုံးကိုparallel တွဲပြီးတော့မှဒါ 3S ပုံစံဆင်ထားတာဗောနော်အဲ့တော့သူက9500 mAh ရှိရဗောနော်ဒီဘက်ထရီက9500 mAh ရှိပါတယ်အဲ့တော့သူ့ကိုချိတ်ဆက်ကြည့်မယ်အဲ့လိုချိတ်ဆက်လိုက်တဲ့အခါမှာသူကဒီမှာကြတော့မီးလေးကခုန FL ဆိုတဲ့ဒီအစိမ်းလေးကနေပြီးတော့ CH ဆိုတဲ့ဗောနော် charging ဗောနော်ဒီ charging ဆိုတဲ့ဒီအပြာလေးလင်းနေတယ်ဗောနော်ဒါဆိုရင်ဒါအားသွင်းနေတာဖြစ်ပါတယ်ဒီကတ်လှုပ်နေတယ်ဗောနော်အားသွင်းနေတယ်အခါမှာအဝင် ampere ကတော့4 ampere ထိသွားပြီးတော့ယူတာကိုတွေ့ရတယ်အထွက်ကတော့ဒီမှာ 2.29 ampere နှုန်းနဲ့အားသွင်းပေးနေတယ်ဗောနော်အဲ့ခါကျတော့ကိုက9 volt adapter ကိုသုံးမယ်ဆိုရင်အဲ့ဒီ adapter ဒီအထွက်ကအနည်းဆုံးဒါ5 ampere ဗောနော်9 volt 5 ampere လောက်ထွက်တဲ့ adapter နဲ့ဒီကောင်ကို power ကျွေးမှသာလင်ဒီအထွက်ကကျော်တို့ကပါလဲဆိုရင်12.6 volt ဒီ 3S battery တွေကိုကျော်တို့သွင်းလို့ရမှာဖြစ်ပါတယ်ဒါက9 volt နဲ့စမ်းပြထားတာဗောနော်အဲ့တော့ပိုအားကိုကျွန်တော်တို့တစ်ချက်လောက်မြင့်ကြည့်လိုက်မယ်ဗောနော်ပိုအားကိုမြင့်ကြည့်မယ်အဲ့တော့ဒီဘက်ကအဝင်ပိုအားကိုနော်အဝင်ပိုအားကိုကျွန်တော်တို့12 volt ထိထားလိုက်မယ်12 volt adapter နဲ့အားသွင်းတဲ့ဆိုတဲ့သဘောဗောနော်အဲ့တော့ဒီမှာသူ့ကို12 volt ထားလိုက်မယ်ဟုတ်ပြီ12 volt ရောက်သွားပြီဗောနော်12.2ဟုတ်ပြီဟုတ်ပြီ
အဲ့တော့ဒီမှာ12 volt ရောက်သွားပြီ12 volt ရောက်သွားပြီဆိုတော့ဒီကောင်နဲ့သွင်းရင်ရောဘယ်လိုအခြေအနေရှိသလဲတစ်ချက်လောက်ကျွန်တော်ကြည့်ကြည့်မယ်ဟုတ်ပြီဒီမှာတော့ board ရတော့ဒါ 12.6 volt ပုံသေးချိန်ထားတာဖြစ်တဲ့အတွက်ဒီအထွက်ဘက်ကတော့ဒါပြောင်းလဲခြင်းမရှိဘူးပေါ့နော်အဲ့တော့သူ့ကိုဒီမှာချိန်လိုက်မယ်ချိန်လိုက်တဲ့ခါကျတော့ဒီကမီးအစိမ်းကအပြာဘက်ကိုပြောင်းသွားပြီးတော့မှဒါအသွင်းနေတယ်သူကကြတော့3 ampere လောက်ပဲသူကအဝင်က3 ampere လောက်ထိပဲသူကအားစားတယ်အထွက်ကတော့ဒီမှာပုံမှန်ပဲ2.27 2.28 မော်တော့ဒီပတ်ဝန်းကျင်လောက်ပဲဒါအသွင်းပေးတယ်ဗောနော်2.5မရောက်သေးဘူးဗောနော်အဲ့တော့အဲ့ဒီနှုံးတဲ့ဒီကောင်ကိုအသွင်းပေးနိုင်တယ်ဗောနော်အထွက်ကဟုတ်ပြီဒါကဘာလဲဆိုရင်ကျွန်တော်တို့က12 volt adapter အဝင်ဒါမှမဟုတ်12 volt အဝင်မှာထားပြီးတော့သွင်းတာဗောနော်အဲ့တော့ကျွန်တော်တို့က12 volt adapter နဲ့သုံးမယ်ဆိုရင်ကျွန်တော်တို့12 volt 3 ampere လောက်ဗောနော်3 ampere လောက်ထွက်တဲ့ adapter နဲ့ဒီကောင်ကိုချိတ်ဆက်ပြီးတော့မှဒါမျိုး battery တွေဒါမှမဟုတ်လည်း acid battery တွေကိုကျွန်တော်တို့အားသွင်းလို့ရမှာဖြစ်ပါတယ်နောက်ပြီးတော့သူ့ကိုနောက်တစ်ဆင့်အနေနဲ့ဒီ solar တွေနဲ့ချိတ်တဲ့အခါမှာပေါ့နော်ဘယ်လိုခြေနေရှိသလဲဆိုတော့ကျွန်တော်စမ်းကြည့်မယ် solar ကတော့ဒါ18 volt လောက်ထိရှိတယ်ပေါ့နော်18 volt လောက်ထိရှိတယ်ပြီးတော့ solar ရဲ့ watt ပုံမူတည်ပြီးတော့သူ့ရဲ့ ampere လည်းပြောင်းလဲသွားမယ်ပေါ့နော်အဲ့တော့ဥပမာဒီ solar က watt 100ရှိတယ်ဆိုရင်တော့ဒါသူ့ရဲ့အမြင့်ဆုံးထုတ်နိုင်တဲ့ ampere ကတော့ဒါ3 ampere 4 ampere လောက်ထိရှိတယ်ပေါ့နော်ဒီသူ့ရဲ့ track ကဟုတ်ပြီအဲ့တော့ဒီမှာကျွန်တော်တို့ဒီဘိုအားကိုဒါ12 volt ပြီးရင်ကျွန်တော်တို့18 volt လောက်ထိပေါ့နော်16လောက်ထိကျွန်တော်မြင့်ကြည့်လိုက်မယ်ပေါ့နော်အဲ့တော့အဝင်ဘိုအားကိုကျွန်တော်မြင့်လိုက်ပြီအဝင်ဘိုအားကိုမြင့်လိုက်ပြီအဝင်ဘိုအားကိုမြင့်လိုက်မယ်ဟုတ်ပြီ16 volt လောက်ထိထားလိုက်မယ်နော်တခါလေကျတော့ဒီနေပူတဲ့ချိန်မှာဆိုရင် solar တော့16 volt လောက်ထိထွက်တယ်ပေါ့နော်ပြီးတော့ဒီadapter တွေပေါ့ဒီ laptop adapter တွေကိုလည်းတချို့ကသုံးကြတယ်ပေါ့နော် DIY ကတော့ဒီ laptop adapter တွေနေပြီးတော့ charging သွင်းတာလည်းရှိတယ်အဲ့တော့ဒီ laptop adapter ဆိုရင်လည်းဒါ16 volt လောက်ထွက်တယ်ပေါ့နော်အဲ့ခါကျတော့ဆို16 volt နဲ့လုပ်ကြည့်မယ်အဲ့တော့ solar နဲ့လည်းဒါ16 volt ပဲပေါ့နော်အဲ့တော့16 volt အဝင်ထားတဲ့ခါမှာအထွက်ကတော့ဒါမပြောင်းဘူးအဲ့တော့အဲ့လိုအသွင်းကြည့်ရင်ရောသူ့ရဲ့ ampere တွေဘယ်လိုခြေနေရှိမလဲပေါ့နော်တစ်ချက်ကြည့်ကြည့်မယ်ဟုတ်ပြီဒီနေရာမှာသူကကြတော့16 volt လောက်နဲ့အားသွင်းရင်သူ့ရဲ့ ampere စားတဲ့နှုန်းက2 ampere တော့မပြည့်တော့ဘူးပေါ့နော်ဒီအဝင်က2 ampere လောက်ကိုမစားတော့ဘူး 1.7 ampere ဒီဘက်ကအထွက်ကတော့ဒါ 2.2 ပုံမှန်ပဲပေါ့နော်အဲ့လောက်ထွက်ပါတယ်အဲ့တော့ဒါကဘာလဲဆိုရင်16 volt adapter နဲ့သွင်းမယ်ဆိုရင်ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီ16 volt လောက်နဲ့သွင်းမယ်ဆိုရင်တော့ဒါ adapter နဲ့ဒီကောက်ကိုချိတ်ဆက်မယ်ဆိုရင်19 volt ဒီ3 ampere လောက်ပေါ့နော်2 ampere လောက်ထုတ်ပေးနိုင်တယ်adapter နဲ့သူ့ကိုချိတ်ဆက်ပြီးတော့ဒါ battery တွေကိုအသွင်းလို့ရမယ် solar နဲ့ဆိုရင်တော့သူက2 ampere လောက်ပဲစားတာဖြစ်တဲ့အတွက်အများဆုံး2 ampere လောက်ပဲစားတာဖြစ်တဲ့အတွက် solar နဲ့ဆိုရင်သူက solar watt 30ပေါ့နော် watt 30လောက်နဲ့ချိတ်ဆက်နိုင်မယ်ဆိုရင်ဒါဝင်လေ watt 40ပေါ့နော် watt 40 50ပတ်ဝန်းကျင်အဲ့လောက်နဲ့ကျွန်တော်တို့ချိတ်ဆက်လိုက်မယ်ဆိုရင်တော့ဒီကတ်ကိုချိတ်ဆက်လိုက်မယ်ဆိုရင်တော့ဒါမျိုးဒီ battery ဒီ 7.5 ah တွေ20 ah ထိပေါ့နော်အဲ့ဒီလောက်ထိကိုကျွန်တော်တို့ကအားသွင်းလို့ရမှာပဲဖြစ်ပါတယ်ဗောနော်ဟုတ်ပြီအဲ့တော့ဒီနေရာမှာဒါဒီကတ်လေးကိုကျွန်တော်တော်နားလည်သွားမယ်လို့ယုံကြည်တယ်အဲ့တော့ဒီဘက်ကကျွန်တော်တခုရှင်းပြချင်တာကဒီနားလေးမှာဒီ CC ဆိုတဲ့ဟာလေးဗောနော်ဒီနည်းလေးချဲ့ကြည့်လိုက်ရင်ဒီ CC ဆိုတဲ့ဟာလေးဒီမှာတွေ့လားမသိဘူးဒီ CC လေးကကြတော့သူကကြတော့ constant current ကိုဆိုလိုချင်းဖြစ်တယ်ကျွန်တော်တို့ဒီနှစ်ခုကိုဒီ current ချိန်တဲ့အခါမှာတချို့ကကြတော့ဒါ short circuit လုပ်လိုက်ပြီးတော့ current ချိန်တာလည်းရှိတယ်ဗောနော်အဲ့ဒီနှစ်ခုကိုသွားပူးပေးလိုက်ရင်ဒီ constant current လေးကဒါမီးပြီးလင်းလာမယ်ဗောနော်မီးလင်းလာမယ်အဲ့လို constant current လေးမီးလင်းလာပြီဆိုရင်ကျွန်တော်တို့က current ကိုဒါလို့သလိုချိန်လို့ရပြီဆိုတဲ့အဓိပ္ပာယ်ဗောနော်အဲ့တော့ဒီလောက်ဆိုရင်ဒါဒီကတ်လေးရဲ့ဒီအသုံးဝင်ပုံအကြောင်းလေးဗောနော်ဒီပြုတ်လို့ရတဲ့အရာအကြောင်းအရာလေးတွေကိုဒီလောက်ဆိုရင်နားလည်မယ်လို့ထင်ပါတယ်အဲ့တော့သူ့ကို charger အနေနဲ့ပဲသုံးဒါမှမဟုတ်ရင်လည်းပဲကျွန်တော်တို့ကဒီpower supply အနေနဲ့ပဲသုံးပေါ့နော်ဒီကောင်လေးကဒါအသုံးဝင်ပါတယ်ပြီးတော့သူ့ရဲ့ hit sync ကလည်းဒါပါပြီးသားဖြစ်တဲ့အတွက်ပေါ့နော်ဒီခုနကဒီတွင်းတဲ့ဟာလောက်တော့ခါနည်းနည်းလေးတော့နှွေးသလိုလိုလေးတော့ရှိတယ်ပေါ့နော်ဒီကောင်လေးကဟုတ်ပြီအဲ့တော့ကျွန်တော်စမ်းပြသွားတဲ့ဟာလေးကိုဒါကြိုင်းတဲ့မယ်လို့ယုံကြည်ပါတယ်အဲ့တော့နောက်ဆိုရင်လည်းဒါဒီထက်ကောင်းတဲ့ဗီဒီယိုတွေဒီထက်ကောင်းတဲ့အကြောင်းအရာလေးတွေကိုအမြဲတင်ဆက်ပေးမှာဖြစ်တဲ့အတွက် channel ကိုလည်းပဲ like and subscribe လုပ်ပေးသွားဖို့တောင်းဆိုပါရစေခင်ဗျာအဲ့တော့ကျွန်တော်တို့နောက်ဗီဒီယိုမှာပြန်ပြီးတော့တွေ့ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်